ရွေးကောက်ပွဲကျင်းပဖို့21ရက်အလိုမှထပ်မံပြီးရွေးကောက်ပွဲကျင်းပနိုင်ခြင်းမရှိတဲ့မြို့နယ်တွေကိုကြေညာခဲ့တာဖြစ်ပါတယ်။နောက်တိုးစည်းရင်းတွေအရကချင်ပြည်နယ်ဟာစုစုပေါင်းရွေးကောက်ပွဲမကျင်းပနိုင်တဲ့မြို့နယ်ခုနှစ်ခုအထိတိုးခဲ့ပါတယ်။စစ်ကောင်စီဟာ18မြို့နယ်ရှိတဲ့ကချင်ပြည်နယ်ရဲ့17မြို့နယ်မှာသာရွေးကောက်ပွဲကျင်းပနိုင်မှာဖြစ်ပြီးအဲ့ဒီထဲကမှမြို့နယ်3မြို့နယ်ကမဲဆန္ဒနယ်4နေရာမှာပြည်ခိုင်ဖြိုးပါတီကကိုယ်စားလှယ်4ဦးဟာပြိုင်ဘက်မရှိတာကြောင့်မပြိုင်ခင်ကအနိုင်ရရှိနေတာဖြစ်ပါတယ်။ပြိုင်ဘက်မရှိတဲ့မဲဆန္ဒနယ်တွေကနောင်မွန်းနဲ့မန်စီကပြည်သူ့လွှတ်တော်နေရာရွှေကူကပြည်နယ်လွှတ်တော်နဲ့ပြည်သူ့လွှတ်တော်မဲဆန္ဒနယ်2နေရာဖြစ်ပါတယ်။ပြိုင်ဘက်မရှိတဲ့မဲဆန္ဒနယ်တွေကပြည်သူ့လွှတ်တော်နေရာ3ခုဖြစ်တဲ့နောင်မွန်းမန်စီနဲ့ရွှေကူ3နေရာနဲ့ရွှေကူမဲဆန္ဒနယ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်1နေရာဖြစ်ပါတယ်။မပြိုင်ခင်ကအနိုင်ရတဲ့သူတွေကတော့နောင်မွန်းမဲဆန္ဒနယ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးရဲတန်းတန်မန်စီမဲဆန္ဒနယ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးကွန်ဆန်းရွှေကူမဲဆန္ဒနယ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးကျော်ဝင်းနဲ့ရွှေကူမဲဆန္ဒနယ်ကပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးအောင်နိုင်တို့ဖြစ်ပါတယ်။ပြည်ခိုင်ဖြိုးပါတီဟာပြိုင်ဘက်မရှိတာကြောင့်မပြိုင်ခင်ကအနိုင်ရနေတဲ့မဲဆန္ဒနယ်28ခုရှိပြီးအဲ့ဒီထဲက4ခုကကချင်ပြည်နယ်ကဖြစ်ပါတယ်။